ပရိသတ်များခင်ဗျာလာမင်းသာကိုပိုင်ထက်တန်းကျောင်းရဲ့ပညာရေးကျောင်းစုပေးပွဲနဲ့ဆရာကတော်ပွဲကိုတော့ရန်ကုန်မြို့ဒေါ်ဖင်ခမ်းမမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဒါမြအားလုံးပဲမင်္ဂလာပါခင်ဗျာဖရာတရားတန်ခါမိဘဆရာအနန္တောအနန္ဒငါးပါးဂိုင်းဝင်တဲ့ဆရာသမားတွေကိုပူဇော်ကြတော့ခြင်းဟာမင်္ဂလာတစ်ပါးပဲဖြစ်ပါတယ်အဲဒီကနေ့မှာဆိုရင်တော့လာမင်းသာကိုပိုင်အထက်တန်းကျောင်းကနေပြီးတော့အာစရိယပူဇော်ပွဲနဲ့ထူးချုံစုပေးပွဲတစ်ခုပါကျင်းပပြုလုပ်မှာမို့လို့ပရိသတ်များကြည့်ရှုနိုင်မှုအတွက်ကျွန်တော်ရဲ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေပြီးတော့ရိုက်ကူးတင်ဆက်ပေးခြင်းပါခင်ဗျာခန္ဓာကိုယ်တော့လာမင်းသာကိုပိုင်အထက်တန်းကျောင်းကဆရာဆရာမများ2014-2015ပညာသင်နှင့်တက္ကသိုလ်ဝန်ထမ်းအောင်ကျောင်းသားကျောင်းသူများဂုံတူရကျောင်းသားကျောင်းသူများနဲ့ကျောင်းသားမိဘတို့ကစုံလင်စွာတက်ရောက်ခဲ့ကြပါတယ်အခမ်းအနားစတင်ချိန်မှာတော့လာမင်းသာကိုပိုင်ထက်တန်းကျောင်းကကျောင်းဆရာမကြီးဒေါ်တန်းတန်းအေးကအဖွင့်အမှားစကားပြောကြားပေးခဲ့ပါတယ်ထိတ်ကျောင်းသားတော်ဧည့်သည်တော်များအားလုံးမင်္ဂလာပါရှင်ဆရာမမင်္ဂလာပါခင်ဗျမင်္ဂလာပါရှင်ဆရာမရဲ့နာမည်လေးနဲ့ပြီးတော့ဒီလာမင်းသာကိုပိုင်အထက်တန်းကျောင်းမှာတာဝန်ယူထားအပိုင်သိကြပါရခင်ဗျတချင်းရဲ့နာမည်ကဒေါ်တန်တန်ကြီးဖြစ်ပါတယ်ဒီလာမင်းသာကိုပိုင်အထက်တန်းကျောင်းက2015-16နှစ်မှာစပြီးဖွင့်ပြတာပါဒီချေတော့ဒီလာမင်းသာကိုပိုင်အထက်တန်းကျောင်းကနေပြီးတော့ဒီနေ့မှာစုချင်းမြင့်မဲ့ကျောင်းသားကျောင်းသူအရေအတွက်ကဘယ်လောက်ရှိပါလဲခင်ဗျဒီနေ့စုချင်းမြင့်မဲ့ကျောင်းသားအရေအတွက်က65ဦးဖြစ်ပါတယ်ကုန်နူရကတော့ ordi 3ယောက် 5d 18ယောက် 4d 14ယောက်ဒီလိုအသီးသီးရပါတယ်ရှင်အဲဒီချေတော့အနေနဲ့ဒီလိုမျိုးထူးချွန်ထက်မြတ်တဲ့ကျောင်းသားကျောင်းသူတွေအများကြီးပေါ်ထွက်လာအောင်နှစ်စဉ်ဒီသင်ကြားမှုအပိုင်းမှာဘယ်လိုမျိုးပြင်ဆင်မှုတွေပြုလုပ်လဲဆိုတာလည်းသိချင်ပါတယ်ခင်ဗျချေတော့တကယ် true chat လုပ်ဖြစ်တာကတော့လာစဉ်ဆမွဲထောက်လျှောက်စစ်သွားလာပါပဲအပတ်စဉ်အင်္ဂါနဲ့စနေနေ့တိုင်းရှစ်ပိုင်းမှာတော့တနအိခွဲမေခွန်းတွေပေါ့နော်ရှစ်လပိုင်းကနေစပြီးတော့၃နာရီမေခွန်းတွေနဲ့ထောက်လျှောက်လေ့ကျင့်ပါတယ်ရလာတဲ့ဒီ clear ရဲ့ level ပေါ့ report card ပေးတဲ့အခါမှာလည်းတစ်ချိန်ကိုယ်တိုင်းပဲမိဘတွေတယောက်ချင်းခေါ်ပြီးတော့ပြီးခဲ့ပါတယ်အဲ့ဒီမှာ clear ရဲ့အခြေအနေပေါ့နော်အဲ့ဒါတွေကိုသုံးသပ်ပြီးတော့မှဘာလုပ်သင့်လဲဘာဆက်လုပ်ကြမလဲမိဘနဲ့ပူးပေါင်းပြီးတော့အဖြေရှာပြီးတော့လုတ်ခဲ့တာဆိုရင် ordi ထွက်တဲ့ကလေးတွေလည်းအများကြီးရှိပါပြီ။အဲ့ဒီကနေပြီးတော့ကိုပိုင်စာချက်ချိန်များများပို့လို့ခြင်းတဲ့အတွေ့လာမင်းသား price page ကြီးကိုတီထောင်မှုဖြစ်သွားတာပါ။မနှစ်ကနေစူးစမ်းလိုက်တာဒီနှစ်မှာအောင်မြင်မြင်ဖွင့်လှစ်သွားနိုင်ပါပြီရှင်။အဒီချေတို့ဒီလာမင်းသားကိုပိုင်အထက်တန်းကျောင်းအနေနဲ့ပညာသင်ကြားမှုအပိုင်းအပြင်ကျောင်းသားတွေရဲ့ဒီစိတ်သက်ခွန်အားမြင့်နေအပိုင်းနေပေါ့နော်။အားကစားကိုစသဖြင့်ပေါ့နော်။အဲ့ဒီအပိုင်းနေဘက်မှာလည်းဒီကုညီထောက်ပံ့မှုအပိုင်းနေသိချင်ပါတယ်ခင်ဗျာ။အကစားဖိုင်တွေလည်းလေ့ကျင့်ပေးပါတယ်။နော်အဲ့ဒီအပြင်ဒီလွေကျွန်းအတွက်ပေါ့နော်။အခုဟိုဟာကျောင်းအနေနဲ့ဖြစ်သွားတဲ့အခါမှာရှစ်လပိုင်းအကုန်ကနေပြီးတော့လွေကျွန်းအတွက်လည်းတီးတန့်လေ့ကျင့်ပေးနေပါပြီ။နောက်ဘောလုံးကွင်းတွေမှာသွားပြီးတော့ဘောလုံးကန်နာမျိုးတွေလည်းဒါတွေလည်းအစီအစဉ်တွေဆွဲထားပြီးဖြစ်ပါပြီရှင့်။ဒီနေ့မှာဆိုရင်ဆရာကတော်ဝဲပါတစ်ခါရဲ့ကျင်းပမှာဆိုတော့ကိုယ်တင် जा ဆုံးမပေးလိုက်တဲ့ဒီကျောင်းသားကျောင်းသူတွေကကိုယ်ပြန်ပြီးတော့ကတော်ရမယ်ဆိုတော့ဒီချက်အနေနဲ့စိတ်ထဲမှာဘယ်လိုခံစားနေရလဲခင်ဗျ။အရန်ကိုပီတိဖြစ်ပြီးတော့ကျဉ်နှက်နေပါတယ်။နောက်ကျောင်းသားကျောင်းသူတွေအနေနဲ့ဒါသူတို့တက္ကသိုလ်အသီးသီးကိုဝင်ရောက်တော့မှဖြစ်တဲ့အတွေ့သူတို့မှားကြားဂျင်နာလေးတွေလည်းမှားကြားရတော့မှဖြစ်တဲ့အတွေ့ကျဉ်နှက်ပီတိတွေဖြစ်နေပါလေရှင်။